အားလုံးမင်္ဂလာပါဖေဖော်ဝါရီချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ဆရာဖေမြင့်ရေးသားထားတဲ့တင်ပါကိုကြောင်းနေတဲ့လဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဒီဆောင်မလေးကိုဆရာဖေမြင့်ရေးသားထားတဲ့မူမှန်စိတ်မူမှန်အတွေ့မူမှန်အကျင့်အကြံဆိုတဲ့စာအုပ်ထဲကနေအကောင်းဆုံးတင်ဆက်ထားတာလည်းဖြစ်ပါတယ်ဒီဆောင်မလေးထဲမှာအကြော
သင်ဘာကိုကြောက်နေသလဲလူတိုင်းကကြောက်တတ်ကြပါတယ်ဒေါ်နီအသက်40ဓာတ်လေကစီတိုင်းဖျားတာတယ်ဥပ58နဲ့ပင်စင်ယူရမှာကိုကြောက်နေတယ်ပုံမှာ15နဲ့ကိုတိုင်းကလည်းစိတ်ဝင်စားနေတဲ့ကောင်လေးနဲ့အက်ခံပွဲမှာဆုံရမှာကိုကြောက်နေတယ်အသက်ရွယ်မရွေးလူမျိုးဘာသာမရွေးလူတိုင်းလူတိုင်းမှာကြောက်စရာကိုစီရှိကြပါတယ်ကိုကြောက်တဲ့အရာနဲ့ကြုံရင်လူတိုင်းကကလေးငယ်တယောက်လိုဖြစ်သွားတတ်ပါတယ်။တချို့ကတော့အမောင်ကိုကြောက်တယ်။တချို့ကတော့ထိခိုက်နာကျင်မှကိုကြောက်တယ်။တချို့ကသူတစ်ပါးကဲ့ရဲ့မှကိုကြောက်တယ်။တချို့ကတော့ဆင်းရဲမှကိုကြောက်တယ်။တချို့ကတကိုယ်တည်းအဖော်မဲ့နေရာမှကိုကြောက်တယ်။ဒီအရာတွေကိုလက်ငင်းကြုံရတဲ့အခါသို့မဟုတ်ကြုံတွေ့ရတော့မဲ့အခါမျိုးမှာကြောက်တယ်လို့ဝေးဝေးလန်လန်အချိန်ကာလမှလည်းတွေးတောပြီးတော့လည်းကြောက်နေတတ်ပါတယ်။သို့တော့ကြောက်စိတ်ဆိုတာကအချင်းကြီးအကျိုးမဲ့တော့မဟုတ်ပါဘူး။ကြောက်စိတ်ဆိုတာပင်ကိုယ်စိတ်တဘာဝစိတ်တစ်မျိုးဖြစ်ပြီးတော့လူကိုအကျိုးပြုနေတဲ့စိတ်လှုပ်ရှားမှုတစ်ခုလည်းဖြစ်ပါတယ်။ကြောက်လန့်တဲ့အခိုက်အတန့်မှာလူရဲ့ခန္ဓာကိုယ်အတွင်းမှာရှိတဲ့ရုပ်ပိုင်းဆိုင်ရာပြောင်းလဲမှုတွေအများပြားဖြစ်ပေါ်လေးရှိပါတယ်။နှလုံးခုန်မြန်လာမယ်။ခန္ဓာကိုယ်တုန့်ပြန်မှုရန်ရာတွေကတွက်လာမယ်။မျက်စိတငယ်အင်းကြီးကျယ်လာပြီးတော့မျက်စိအတွင်းမှာအလင်းရောင်များများဝင်လာမယ်။ဒါအပြင်ခန္ဓာကိုယ်သွေးကြောအတွင်းမှာအင်ဒရီနလင်ဓာတ်တွေအများပြားထွက်လာမယ်။အင်ဒရီနလင်ထွက်လာတဲ့အခါမှာလူကရုတ်တရက်ခွန်အားတွေထွက်လာတယ်။အနေရည်ကိုရင်ဆိုင်ရလဲအဆင်သင့်ဖြစ်နေတတ်တယ်။ခွေယူလိုက်တဲ့အခါမှာခြံစည်းရိုးကိုခုန်ပြော်ပြေးနိုင်ခြင်းမိလောင်တဲ့အခါမှာအိမ်မော်ကတက်တာကြီးကိုတယောက်ထဲအိမ်ရောက်ကိုထမ်းချလာနိုင်ခြင်းတွေကအင်ဒရီနလင်ဓာတ်ရဲ့တကူတွေပဲဖြစ်ပါတယ်။ရုပ်ပိုင်းအန္တရာယ်မဟုတ်ဘဲနဲ့စိတ်ပိုင်းအန္တရာယ်တွေနဲ့ကြုံရတဲ့အခါမှာလေကြောက်စိတ်ကလူကိုစိတ်ပြဿနာတွေကိုရင်ဆိုင်ပေးနိုင်မှုအဆင်သင့်ပြင်ပေးနေတဲ့သဘောအာတင်းပေးနေတဲ့သဘောလည်းရှိပါတယ်။ဒါကြောင့်ကြောက်စိတ်ဆိုတာလူရဲ့တဘာဝစိတ်ပဲဖြစ်ပါတယ်။လူကိုကူညီသောစိတ်ဖြစ်တယ်လို့လည်းဆိုနိုင်ပါတယ်။သို့တော့တကယ်ရှိတဲ့အန္တရာယ်နဲ့ဖြစ်ပေါ်ခံစားနေရတဲ့ကြောက်စိတ်တို့မများမတဖြစ်လာတဲ့အခါသို့မဟုတ်အကြောက်စိတ်လွန်ကဲလာတဲ့အခါမှာတော့ပြဿနာတွေဖြစ်လာတတ်ပါတယ်။တချို့လူတွေဟာသူတကာထပ်ပို့ပြီးတော့အကြောက်လွယ်တတ်ကြပါတယ်။ဒီဟာကလည်းမွေးရပါသဘာဝနဲ့လည်းဆိုင်တတ်ပါတယ်။ဆေးရုံမှာရှိတဲ့မွေးစားကလေးတိုင်ငယ်အခန်းထဲမှာတာဝန်ယူကြတဲ့လူအများသတိပြုမိလေးရှိတဲ့အချက်တစ်ချက်ရှိပါတယ်။ဒါကတော့အချို့ကလေးငယ်တွေဟာရုပ်တရက်အတန်ကြည်ကြဲကြားတိုင်းလန့်သွားတတ်ပြီးတော့တချို့ကလေးတွေကတော့တကားကိုဂျိုင်းကနဲ့စောက်ပိတ်တာတောင်မတုံမလုံရှိတတ်ကြခြင်းပါ။ဤဒီဟာလူတဦးနဲ့တဦးမွေးကလေးကကြောက်စိတ်အတိုင်းအတာခွာခြားခြင်းနဲ့မွေးလာကြတယ်ဆိုတဲ့သဘောပဲဖြစ်ပါတယ်။ငယ်စဉ်ဘဝအတွေ့အကြုံများကလည်းကြီးပြင်းလာတဲ့အချိန်မှာဖြစ်ပေါ်လာတဲ့ကြောက်စိတ်တဘာဝနဲ့ဆက်ဆက်နေတတ်ပြန်ပါတယ်။ဥပမာမောင်ဘရဲ့ဖခင်ဦးမြကဘဝအခက်ခဲမှန်သမျှကိုစိတ်ဝင်တစားနဲ့အားကစားပြိုင်ပွဲတစ်ခုတို့မဟုတ်စွန်စားကန်းတစ်ခုလိုသဘောထားပြီးတော့ဖြည့်ရှင်းတဲ့အလေးချင်းရှိတယ်။သူကပြဿနာတွေဆိုရင်မရှောင်ဘူး။ကြောက်လဲမကြောက်တတ်ဘူး။မိမိရဲ့အဆန်းအစာကိုစမ်းသက်ရတဲ့အရာအဖြစ်နဲ့ကြိုးစိုးစိတ်နဲ့သာဆက်ဆံတယ်။မောင်ပါကဥဖြူရဲ့ဘဝနေနည်းနေဟန်ကိုအမွေခံရထားသူဖြစ်လေတော့ကြီးပြင်းလာတဲ့အခါမှာစွန်စားသွားလာလို့စိတ်ရှိတဲ့သူအန်ရည်ကိုရင်ဆိုင်ရတဲ့သူတယောက်ဖြစ်လာတယ်။ဥမဲရဲ့တာမောင်လာကတော့အဆစအရာရာကိုကြောက်တတ်တယ်စိုးရိမ်တတ်တယ်တတိယဝရိယထားတဲ့လုံနဲ့ဖခင်ရဲ့အရေးကိုခိုးလုံကြီးပြင်းခဲ့ရတဲ့သူဖြစ်လေတော့ဖခင်ဤသူအကြောက်ကြီးတယ်မသွားရဲမလာရဲမလုပ်ရဲမကန်ရဲတဲ့သူတယောက်ဖြစ်လာရတယ်ကြောက်စိတ်တွေထဲမှာအဖြစ်အများဆုံးနဲ့လူကိုအန္တရာယ်အပေးဆုံးကတော့ပူပန်တောကစိတ်ပဲဖြစ်ပါတယ်ကြောက်စိတ်ကိုလူတွေကကဲ့ရဲ့လေးရှိကြပေမဲ့တောကစိတ်ကိုတော့ရှည်ရင်းနောင်ရည်တွေးခေါ်မျှော်မြင်တတ်ကြခြင်း
ကိုချင်းစာနာတက်ချင်းစားတဲ့စိတ်တွေနဲ့နှီးနွယ်ပြီးတော့အထိုက်အလျောက်လေးစားကျင်ကြတဲ့သဘောရှိတယ်။စင်စစ်အားဖြင့်တောကစိတ်ဆိုတာကအကျင့်ပါတတ်တဲ့သဘောရှိပြီးတော့တောကပွားတဲ့သူတွေမှာတခါတရံဆိုရင်ဘာအကြောင်းကြောင့်မှစဉ်းစားလို့မရဘဲနဲ့တောကစိတ်တွေဖြစ်ပေါ်နေတတ်ပါတယ်။သို့တော့ကံအားလျော်စွာနဲ့ပဲတောကစိတ်နဲ့ကြောက်စိတ်တို့ကိုလျော့ပါအောင်ထိန်းချုပ်နိုင်တဲ့နည်းလမ်းတွေလည်းရှိပါတယ်။နံပါတ်၁ကိုချမ်းမာမှုကိုဂရုပြုပါမကြမ်းမာခြင်းပင်ပန်းနွမ်းနေခြင်းအာဟာရချို့တဲ့ခြင်းစရဲကိုယ်ကာယဆိုင်ရာအကြောင်းပြချက်တွေအားလည်းတောကများလွယ်ခြင်းကြောက်စိတ်များဖြစ်ပေါ်လွယ်ခြင်းတွေကိုဖြစ်ပေါ်တတ်ပါတယ်။အစာတော်နဲ့အချိန်တွေမှာပဲဖြစ်ဖြစ်တခြားသောယောဂအချို့ကြောင့်ပဲဖြစ်ဖြစ်ဖြစ်ပေါ်လာတတ်တဲ့သွေးတွင်တခြားတဲ့နေခြင်းနဲ့ကြောက်စိတ်တောကလွန်ကဲခြင်းတို့ကလည်းဆက်ဆက်မှုရှိကြောင်းကိုသူတေသည်တို့ကရှာဖွေတွေ့ရှိခဲ့ပါတယ်။ဒါကြောင့်မိမိဟာသူတစ်ပါးထက်ကြောက်စိတ်ကြီးမားနေတယ်လို့ထင်ရင်အာဟာရချို့တဲ့ခြင်းအလုတ်ပင်ပန်းလုပ်ခြင်းတွေရှိမရှိမိမိဘာသာတော်၎င်းလိုအပ်ပါကအထွေထွေယောဂကိုဆရာဝန်များနဲ့၎င်းပြသပြီးတော့စီစစ်ပြီးတော့ယောဂဗျာရှိနေတယ်ဆိုလို့ရှိရင်ထိရောက်စွာကုသပေးတင်ပါတယ်။နံပါတ်1ကတော့တောကကိုမျှဝေခံစားပါ။တယောက်တည်းကြိတ်ပြီးတော့ခံစားနေတဲ့သူတွေမှာတောကစိတ်တွေကြောက်စိတ်တွေကအမြင့်တွေနေတတ်ပါတယ်။အမေရိကန်ပြည်ရေးတက္ကသိုလ်ကစိတ်ပညာပေါမောက်ခတ်တဦးကခွဲစိတ်လူနာတစုကိုသူသေသနာပြုခဲ့ပါတယ်။သူဟာခွဲစိတ်ခံရမှာကိုကြောက်ရွံ့ကြောင်းခွဲစိတ်ကုသမှုမအောင်မြင်မှာကိုစိုးရိမ်ပူပန်ကြောင်းပွန့်ပွန့်လင်းလင်းပြောဆိုညှိတွားပြီးတော့အာပိစကားပြောမဲ့သူထံကိုချင်းကပ်လာတဲ့အုပ်စုတစုခွဲစိတ်ခံရမှာကိုမကြောက်တရားစိတ်ချယုံကြည်နေတရားနဲ့ဟန်မပြတ်နေတဲ့သူတွေတအုပ်စုဆိုပြီးတော့ခွဲခြားပြီးတော့စောင့်ကြည့်ခဲ့ပါတယ်။ပမောက္ခရဲ့လိလာချက်အရာကြောက်ရွံ့စိတ်ကိုဖွင့်ဟမျှဝေတဲ့ပထမအုပ်စုလူနာများကအတွင်းကြိတ်ခံစားသူဒုတိယအုပ်စုလူနာများထက်ခွဲစိတ်ထံရာကမြ мян ပြန်ပြီးတော့ကြက်ကြောင်တွေ့ရှိရပါတယ်။စင်စစ်အားဖြင့်ကြောက်စိတ်တောကစိတ်တို့မှာနီးစက်ရာလူကိုဖွင့်ပြောပြလိုက်ရင်ဝေမျှလိုက်ရင်အထိုက်အလျောက်ရော့ပါသွားနိုင်ကြောင်းလူများပင်သိကြပါတယ်။အရေးကြီးတာကတော့တင့်တင့်လျောက်ပတ်တဲ့သူကိုရွေးချယ်ပြောဆိုတတ်ဖို့ပဲလိုပါတယ်။နံပါတ်3ကတော့ကြောက်စိတ်ကိုမကြောက်ပါနဲ့တချို့လူတွေကကြောက်စိတ်ပေါ်လာလို့ရှင်ငါဘာကြောင့်ဒီလောက်ကြောက်နေရတာလဲဟုတ်မှာဟုတ်ရလားလို့ကြောက်စိတ်ကိုပင်တဖန်ပြန်တွေးပြီးတော့ကြောက်တဲ့ပိုးကြောက်လာတတ်ပါတယ်စင်စစ်အထက်မှာပြောခဲ့တဲ့အတိုင်းကြောက်စရာအကြောင်းရှိရင်ကြောက်စိတ်ဖြစ်ပေါ်လာခြင်းကလူတဘာဝပါကြောက်ခြင်းကပြဿနာကိုဖြေရှင်းရန်သို့မဟုတ်အန္တရာယ်ကိုကာကွယ်ရန်အသင့်ပြင်ခြင်းမျိုးပဲဖြစ်တဲ့အတွက်ခေတ္တခဏကြောက်ချင်းမျိုးကစိုးရင်စရာအကြောင်းမရှိပါဘူးအကြောင်းမေမေရရမရှိဘဲနဲ့ရည်ရှိကြောက်စိတ်ဆွေးနေရင်တော့စိတ်ပိုင်းဆိုင်ရာသို့မဟုတ်ကျန်းမာရေးပိုင်းဆိုင်ရာချို့တဲ့မှုတစ်ခုခုရှိနေပြီလို့မှတ်ယူပြီးတော့ဆရာဝန်ထံမှပြတ်သားတင်ပါတယ်နံပါတ်4ကတော့ပစ္စုပန်တွင်နေတတ်သောအလေးချင်းရအောင်အားထုတ်ပါကြောက်စိတ်မှန်သမျှကိုစမ်းစစ်ကြည့်မယ်ဆိုရင်အကယ်၍သာထိုကဲ့သို့ဖြစ်လာခဲ့ရင်ဆိုတဲ့အကြောင်းမျိုးတွေစင်သားနည်းတွေပေါ်မှာအခြေခံပြီးတော့ပေါ်ပေါက်လာခြင်းသာဖြစ်ကြောင်းတွေ့ရှိရပါတယ်။အကယ်၍ဆံမွေးဝဲကြခဲ့တော့အကယ်၍သူအချိန်မီရောက်မလာခဲ့တော့အကယ်၍ကင်ဆာရောဂါဖြစ်နေခဲ့သည်ရှိတော့စတဲ့တွေးတောချက်တွေနဲ့အနာဂတ်ကိုမျှော်မှန်းရင်းနဲ့ကြောက်ရွံ့နေကြခြင်းဖြစ်ပါတယ်။ညာတော်အားဖြင့်ဒီတွေးတောချက်တွေမှာဖြစ်လာလေမရှိပါဘူး။ဒါအပြင်ဖြစ်လာခဲ့ရင်လည်းထိုင်ကြောက်နေခြင်းကဘာမှအကျိုးမရှိပါဘူး။လုံးတင်လုံးထိုက်တာကိုထလုံးလိုက်တာကမှသာပြဿနာကိုပြေလည်စေမယ်လို့ထင်ပါတယ်။ဒါကြောင့်စိတ်တော်ကတွေကိုပြေပြောက်စေခြင်းပစ္စုပန်တဲ့တဲ့မှာနေတဲ့အောင်ကြိုးစားပါလို့စိတ်ပညာသမားတွေနဲ့ဘာသာရေးသမားတွေကပြောလို့ရှိတာပါ။စိတ်ကိုပစ္စုပန်မှာထားတဲ့အခါမှာအကယ်၍ဆိုတဲ့ဇကားတွေနဲ့အစာချီပြီးတော့တွေးကြောက်ခြင်းတွေပေါ်မလာနိုင်တော့ပါဘူး။နံပါတ်5ကတော့တင့်ကိုတင်ဘယ်လိုပြောလို့ရှိသလဲ။တချို့လူတွေကဖြစ်သည့်အကြောင်းအကောင်းကြီးပဲလို့မြင်တတ်ကြတယ်။တချို့လူတွေကတော့အရာရာကိုအဆိုးဘက်ကနေမြင်တတ်တယ်။တင်ကအကောင်းမြင်သမားလားအဆိုးမြင်သမားလား။ဒါတွေကိုစမ်းစစ်ရင်နိလန့်တွေကတော့အခက်ခဲကြုံတိုင်းတင့်ကိုတင်ဘယ်လိုပြောလို့ရှိသလဲ။သို့မဟုတ်တင်တခိုးတယ်ဘယ်လိုမှတ်ချက်ချလို့ရှိသလဲဆိုတဲ့အပေါ်မှာပြန်စဉ်းစားကြည့်ရမှာဖြစ်ပါတယ်။ဥပမာယုံသွားခြင်းဘက်စကားပြတ်ပြီးတော့လမ်းမှာထိုးရက်သွားတဲ့အခါသင်ဘယ်လိုတွေးမလဲဒုက္ခပဲယုံတော့နောက်ကြတော့မှာပဲအေးလေနောက်ကြလဲပဲတက်နိုင်မှာလဲ
ကားပြတ်တာဦးအရာရှိကမေးတော့လေမှန်တဲ့အတိုင်းဖြေလိုက်ရုံပေါ်လို့တွေ့သလားဒါမှမဟုတ်ဒုက္ခပဲရုံးတော့နောက်ကျမှတေချာနေပြီဒါဆိုရင်တော့ပြဿနာအရာရှိကတော့စူတော့မှာပဲမင်းကြီးအတားခံရမလားဝမ်းနဲ့အပေးခံရမလားငါကိုယ်တိုင်ကဟိုကကန်ဆိုးတာဘယ်တော့မှအဆင်ပြေတယ်လို့မရှိဘူးအိမ်ကထွက်ကြရခလုတ်တိုက်တယ်အခုလည်းကားပြတ်ပြန်ပြီရုံးရောက်ရင်ဘာပြဿနာတွေကြုံရအောင်မသိဘူးစလို့တွေ့သလားတင့်မှာအကောင်းမြင်တဲ့စိတ်ကဲနေတယ်ဆိုရင်တော့စိုးရင်ကြာမရှိပါဘူးအဆိုးမြင်စိတ်တွေကဲနေတယ်ဆိုရင်တော့ဒီစိတ်ကိုထိမ့်သိမ့်မှုလိုပါတယ်ပြုပြင်ဖို့လည်းလိုပါတယ်အကောင်းဘက်ကနေမြင်တတ်လာအောင်လေ့ကျင့်ပေးဖို့လည်းလိုလိမ့်မယ်အဆိုးမြင်စိတ်နည်းလာရင်သောကစိတ်နည်းလာမယ်တွေးပူတဲ့စိတ်တွေတွေးကြောက်တဲ့စိတ်တွေလျော့နည်းလာပါလိမ့်မယ်နံပါတ်6ကတော့ပြည့်ပြည့်စုံကျင်တဲ့စိတ်ကိုလျှော့ပါအလုပ်တစ်ခုကိုကောင်းအောင်အဆင်ပြေအောင်လူလက်ခံနိုင်အောင်လုပ်ပါလို့ဆိုရင်လုပ်ရမှာမခဲရင်မအောင်သို့တော့စိတ်တိုင်းကြအောင်လုပ်ပါအပြစ်အနာအစာကင်းအောင်လုပ်ပါတသက်လုံးပြောစမှတ်ပြုရအောင်လုပ်ပါဆိုရင်တော့မလွယ်ကူလာပါဘူးတချို့လူတွေကပြီးပြည့်စုံခြင်းနဲ့စိတ်ကြီးမားလွန်ကြတယ်စိတ်တိုင်းကြတာထက်တရွေးသားမှာအယောမခံမှုဆိုတဲ့စိတ်မျိုးတွေရှိတတ်တယ်ဒီလိုလူမျိုးတွေဟာတသက်လုံးစိုးရိမ်တော့ကနဲ့မခွဲမခွာပဲအတူနေသွားကြရမှာသိကြပါတယ်လောကကလူတွေကိုအမြဲတမ်းအကောင်းဆုံးဖြစ်နေဖို့မတောင်းဆိုပါဘူးပုံမှန်ကောင်းနေရင်ပင်သင်ကလူတော်ဖြစ်ပါတယ်ဒါကြောင့်တစ်ခါတရံမှာအကောင်းဆုံးဖြစ်အောင်ကြိုးစားပါစံချိန်ချိုးနိုင်အောင်အားထုတ်ပါများသောအားဖြင့်တော့ကောင်းတယ်စံချိန်မိတယ်ဆိုတာလောက်နဲ့ပဲကျင့်နဲ့တင်းတိမ်လိုက်ပါဒီလိုစိတ်ထားမျိုးကိုမွေးမြူနိုင်မှသာဒေါကစိတ်တွေတွေးပူတဲ့စိတ်တွေကြောက်စိတ်တွေကင်းသွားပါလိမ့်မယ်နံပါတ်9ကတော့တက်တောင့်တက်တာနေတဲ့အောင်ကြိုးစားပါကိုတောင့်တင်းမှုစိတ်တောင့်တင်းမှုတွေကိုဖြေလျှော့ဖို့အတွက်လေ့ကျင့်ခန်းတွေပြုလုပ်နေကြဖြစ်ပါကစိုးရင်ဒေါကနဲ့ကြောက်ရွံ့စိတ်တွေကိုလည်းလွဲကူစွာဖြေဖြောက်နိုင်မယ်လို့ထင်ပါတယ်ကြောက်စိတ်ဆိုတာကကိုယ်စိတ်နှစ်ပါးတောင့်တင်းခြင်းတတိအနေအထားရှိနေခြင်းနဲ့ဒွန်တွဲဖြစ်ပေါ်လျက်ရှိနေတော့ကိုယ်စိတ်တောင့်တင်းမှုတွေလျှော့ချပေးနိုင်မယ်ဆိုရင်ကြောက်စိတ်ကလည်းယုံနေသွားမှာပါကြောက်စိတ်ဖြစ်ပေါ်တဲ့အချိန်သို့မဟုတ်စိတ်လှုပ်ရှားမှုတစ်စုံတစ်ခုပေါ်လာတဲ့အချိန်မှာကလထိုင်မှာတက်တောင့်တက်တာထိုင်ပြီးတော့စိတ်ကိုပြဿနာနဲ့မဆိုင်မဲနဲ့တဏှာကိုအာယုံစူးဆိုင်ပြီးတော့ဖြည်းဖြည်းချင်းအသက်ရှူသွင်းနေခြင်းကလုပ်ကြည့်မယ်ဆိုရင်ဖြည်းဖြည်းချင်းအသက်ရှူမှန်လာမယ်နှလုံးခုန်မှန်လာပြီးတော့ခန္ဓာကိုယ်တောင့်တင်းမှုတွေလျော့ပါပြီးတော့စိတ်ကနာငြိမ်လာတာကိုတွေ့ပါလိမ့်မယ်နံပါတ်၈ကတော့အသေးပဲရှိသောဘဝဖြစ်ပါစေဘဝမှာရည်မှန်းချက်မရှိပန်းနိုင်မရှိယုံကြည်မှုတစုံတရာမရှိတဲ့အခါမှာဘဝတစ်ခုလုံးကအသေးပဲကင်းမဲ့တယ်လို့ဖြစ်လာတတ်ပါတယ်ဘဝမှာအသေးပဲရည်မှန်းချက်ကင်းမဲ့တဲ့အခါမှာအကောင်းကြုံလဲအကောင်းမမြင်နိုင်အာမတက်နိုင်ပဲနဲ့အစိုးကြုံတဲ့အခါမှာတော့အားပြက်လာတတ်ပါတယ်။အကောင်းမြင်စိတ်အပြုမြင်စိတ်နည်းလာတာနဲ့အမျှအစိုးမြင်စိတ်အဖြတ်စိတ်တွေကဲလာပါတယ်။ဘာလို့လို့အောင်မြင်မယ်မထင်အကျိုးဖြစ်ထုံးမယ်မထင်ဖြစ်လာတတ်ပါတယ်။တဖြည်းဖြည်းနဲ့စိုးရင်တော့ကဒီဆိုတဲ့ကပ်ပါတစ်ခုနှလုံးသားမှာအမြင့်တွေပြီးတော့အကြောင်းရှာမရတဲ့တော့ကတွေအကြောင်းအရေးရာမရှိတဲ့စိုးရင်စိတ်တွေအညွန့်တလူလူတက်လာမှာအသေးချပါအမွေအနဲ့များများဆဆရထားလို့ဖြစ်စီတစုံတယောက်ကရှာဖွေကြွေးမွေးနေလို့ပဲဖြစ်စီဘာအလုပ်မှမလုပ်ဖဲနဲ့ငိုတုတ်ထိုင်စားနေတဲ့သူတွေကိုကြည့်မယ်ဆိုရင်အတိတ်ပဲမဲ့စိုးရင်ပူပန်စိတ်တွေနဲ့ကြောက်စိတ်တွေလွှမ်းမိုးနေတဲ့ကြောင့်၎င်းတို့ရဲ့ဘဝမှာပျော်ရွှင်မှုကင်းမဲ့နေလေရှိတဲ့ကြောင့်တွေ့ရှိရပါတယ်ဒီဟာကဘဝကိုအတိတ်ပဲမဲ့စွာကုန်လွန်စေခြင်းရဲ့ရလဒ်တစ်ခုပဲဖြစ်ပါတယ်ကျမ်းမာတန်ဆွမ်းနေတဲ့ချိန်မှာပင်စင်မြူခြင်းပဲနဲ့ယူလိုက်ရတဲ့သူအချို့မှလည်းဘဝအထိပ်ပဲကင်းမဲ့ခြင်းကနေဆင့်ပွားဖြစ်ပေါ်လာတဲ့စိတ်တော်ကဝေဒနာတွေခံစားရလိမ့်ရှိပါတယ်။ဒီပုံကိုယ်တွေမှာတာရင်နာရင်ရဲရွာလူမှုရေးတွေလိုဝင်ငွေမရပေမဲ့အကျိုးထစုံတရာရှိမဲ့အလုပ်တွေကိုဥဆောင်လုပ်ကင်ွယ်ရတဲ့အခါမှသာသူတို့ရဲ့တောကစိတ်တွေပျောက်ကွယ်သွားတတ်ပါတယ်။ဒါကြောင့်ဒီလောကမှာတောကကင်းဝေးကြောက်စိတ်အေးစီလို့ရင်တော့လောကကိုအကောင်းဘက်မှချူမြင်ပါအတ္တပရမြတ်တာစွာကြင်ကြံနေတိုင်းမှာယောနိတော်မနတိကာရာအတိတ်အတ္တနှလုံးသွင်းတတ်တဲ့အလေးအကျင့်ကိုမွေးမြူပါလို့ပဲတိုက်တွန်းလိုက်ပါရစေ။